你们的名字是Yee Nandar ဖြစ်ပါတယ်တသားလို့လည်းတည်ထားကြပါရဲ့ညီမကအီးမေးလ်ကြောင့်လည်းဖွဲရထားပြီးတော့အခုတော့ presenter တင်နန်းကိုတက်ရောက်တင်ယူပြပါပြီရှင်fashion အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့များသောအဖြစ်အဲ့လိုခန္ဓာကိုယ်ချက် body fit လေးဝင်ဖြစ်တာများပါတယ်ပြီးတော့တစ်ခါလေးကြလို့ရှိရင်တော့ဒီချက်ပွားပွားလေးနဲ့လည်း freestyle လေးတွေကိုလည်းဝင်ဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်